ခုဒါကျွန်တော်တို့ဒီရုပ်ရှင်လောကသားတွေပေါ့နော်ရုပ်ရှင်လောကသားတွေကိုတကြံအတွက်ပေါ့တကြံအတွက်ရွယ်ပြီးတော့ဒီအစည်းအဝေးကနေပြီးတော့ဟိုထောက်ပံ့ပေးတာပေါ့နော်ထောက်ပံ့ပေးတဲ့နေရာမှာဆန်ရယ်စီရယ်ပေါ့နော်ဒါတခြားပစ္စည်းလေးတွေပါပါတယ်တခြားပစ္စည်းလေးကြတော့တခြားအဖွဲ့အစည်းလေးတွေကလည်းလာလူလာတွေရှိပါတယ်အခုဟိုကျွန်တော်တို့ဟိုအစည်းအဝေးအနေနဲ့ဒီလိုထောက်ပံ့ပေးနိုင်တယ်ဆိုတဲ့ဥစ္စာကျွန်တော်တို့အတွက်တကယ်မင်္ဂလာပါမင်္ဂလာပါဆိုတော့ဒီထဲမှာကျွန်တော်တို့အခုလောလောဆယ်မှာဟိုစကားတွေရတယ်တိတ်မရရကြတော့လေတချို့လည်းနည်းနည်းအဆင်မပြေရလေးရှိပါတယ်အဲတထောင်တနေရာကနေဖြည့်စွမ်းပေးနိုင်လိုက်တဲ့အတွက်ဝန်တာကြည့်လို့ရပါတယ်ဒါလေးကဟိုကျွန်တော်တို့အမြဲတမ်းကြီးတော့မလုပ်ပေးနိုင်ဘူးပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီရုပ်ရှင်အစည်းအရုံးဆိုတာစီးပွားရေးရှာတဲ့အဖွဲ့အစည်းမဟုတ်ဘူးလေဒီဟို NGO ဆိုတာကျွန်တော်တို့ဒီလောကသားတွေရဲ့အကက်ခဲလေးကိုတပိုင်းတကန်တာဖြည့်ရှင်းပေးတဲ့အပိုင်းလေးပဲရှိရလေအဲ့တော့ဒီစီးအရုံးနေနဲ့ယက်တည်ရတာလေအလူငွေနဲ့ပဲယက်တည်ရတာဆိုတော့အဲ့ကြောင့်ဒီရတဲ့အလူငွေလေးပေါ်မှာသူတို့ပေးနိုင်တယ်သူတို့ကလည်းဟိုဒီတကြံတွင်ကာလလေးမှာဟိုအဆင်ပြေပြေဖြစ်သွားတဲ့အတွက်ကြောင့်သူတို့ဝန်တာတယ်လို့ကျွန်တော်လည်းဝန်တာတကြံမှာတော့နှစ်တိုင်းရတော့ဥကဟိုတရားစခန်းဝင်တာပေါ့နော်ဒီနှစ်တော့ဟိုမြို့တော်ဝန်မန္တန်မှာအတက်နေ့တရက်တော့ဖြည့်ပြော်ခွင့်ပေးထားပါတယ်ဟုတ်ကဲ့အဲ့ဒါလေးတော့သွားဖြည့်ပြော်ပေးရပါမယ်ဒီတရားစခန်းနေပြီးတော့ခဏထွက်ပြီးတော့သွားဖြော်ပြရမယ်ဟလာဟုတ်ကဲ့ဒီလိုပါပဲဦးတို့ကတော့ဗမာတန်လေးတွေပေါ့နော်အခုခေတ်တချင်းတွေတော့မဆိုတတ်ပါဘူးအခုခေတ်တချင်းတွေတော့ခက်ပါတယ်ဟုတ်တချင်းလေးတွေတကြံတချင်းလေးတွေပဲပေါ့နော်ဦးတို့ဒီက8ရက်နဲ့9ရက်10ရက်ပေါ့အဲ့ရက်ကလေးတွေမှာတို့ဒီကိုစိန်လန်းကဟာမိုနီတေးတန်သွဲမှာတို့တချင်းတိုက်ပြီးပါတယ်ဟိုပုံမှာကြတော့ဒီတို့စီစဉ်ထားတဲ့တီဝိုင်းနေနဲ့ဆိုရမှာဆိုတော့အဲ့တီဝိုင်းနဲ့သဟဇာတပြန်တချင်းလေးတိုက်ရတာအမြဲတမ်းကတော့လောကကြီးကပြောင်းလဲနေရပါလေပြောင်းလဲနေရတယ်မှာတိုးတက်တဲ့ပြောင်းလဲမှုလေးတွေမတိုးတက်တဲ့ပြောင်းလဲမှုလေးရှိရပါဘူးအခုလိုဒီတကြံမှာဟိုရိုးရာလေးလည်းမပြက်နောက်တစ်ခါသူတင်ဆက်ပုံဒီဟိုပျော်ရပါးကြပုံလေးတွေတမျိုးလေးတွေဆိုတော့ဒီဟိုတက်တိုးတက်လာတဲ့အမြင်လေးတွေနဲ့ဟိုသူတို့ပျော်ရပါးကြတာလေးကတော့တကယ်ကြည်နူးစရာပါဟုတ်ကဲ့ဟိုနွေးနွေးထွေးထွေးကြိုးစားပါအားလုံးဒီမြန်မာနှစ်ကူးတကြံကာလမှာစိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းပေးပါတယ်လို့ဟုတ်ကဲ့ပါ